ထိုင်းရွေးကောက်ပွဲအခြေအနေကိုအသုံးချပြီးအစိုးရကိုစန့်ကျင်သည့်လှုပ်ရှားမှုများကိုတွေးတောကြံစီခြင်းမပြုရင်ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကအတိုက်ခံပါတီများကိုတတိပေးခဲ့ပြီးထိုင်းတွင်ဇူလိုင်၂၃ရက်ကဝန်ကြီးချုပ်တေယွေးချေမှုနာပီတာလင်ဂျာရိုရက်အရင်းနှီးခဲ့မှုနဲ့အတူ၎င်းမျှော်လင့်ချက်များပြည့်ပြည့်သွားခဲ့တယ်လို့ပြောကြားခဲ့ပါတယ်။ ထိုင်းမှာဝန်ကြီးချုပ်ရာထူးအတွက်ပါလီမန်တွင်မဲခွဲဆုံးဖြတ်မှုနာအရင်းနှီးခဲ့တဲ့မူဖော်ဝါပါတီခေါင်းဆောင်ပီတာနှင့်ပတ်သက်ပြီးဟွန်ဆန်ကထွစ်တာမှာရေးသားခဲ့ခြင်းဖြစ်ပါတယ်။ထိုင်းဝန်ကြီးချုပ်ရာထူးနေရာအတွက်လုံလောက်သည့်မဲမရခဲ့တဲ့ပီတာ၏အရင်းနှီးမှုဟာကမ္ဘောဒီးယားနိုင်ငံရှိအတိုက်အခံများအတွက်ကြီးမားတဲ့ကြာရှုံးမှုဖြစ်တယ်လို့ဟွန်ဆန်ကထွစ်တာမှာရေးသားခဲ့
ာအတိုက်ခံများ၏ဆိုပါမျှော်လင့်ချက်များဟာတဲထဲရွေသွန်တကဲ့သို့ပျောက်ကွယ်သွားခဲ့ကြောင်းဟွန်ဆန်က Twitter မှာရေးသားခဲ့ပါသည်တစုံတယောက်ပေါ်မိကိုအားထားရတဲ့နိုင်ငံရေးမျိုးမလုပ်ပါနဲ့ဒါဟာအစုံရအုပ်စုတွေကိုပြောကျင်တဲ့ကျွန်တော်ရဲ့အမှားစကားဖြစ်ပါတယ်လို့ဟွန်ဆန်ကရေးသားခဲ့ပါတယ်။ကမ္ဘောဒီးယားတွင်ဇူလိုင်23ရက်နေ့ရွေးကောက်ပွဲပြုလုပ်မှာဖြစ်ပြီး၎င်းရွေးကောက်ပွဲတွင်အဓိကအတိုက်ခံပါတီများဝင်ရောက်ရှင်ပြိုင်ခွေပိတ်ပင်ခံခဲ့ရတာကြောင့်ဟွန်ဆန်၏ပါတီဟာမဲအပြတ်သက်ဖြစ်အနိုင်ရရှိလိမ့်မယ်လို့မျှော်မှန်းရပါတယ်။2018ခုနှစ်ကအဓိကအတိုက်ခံဖြစ်တဲ့ကမ္ဘောဒီးယားအမျိုးသားကယ်တင်ရေးပါတီကိုဖျက်သိမ်းရန်တရားရုံးကအမိန့်ချမှတ်ခဲ့ပြီးနောက်ဟွန်ဆန်၏ပါတီဟာ၎င်းနှစ်ကပြုလုပ်တဲ့ထွေထွေရွေးကောက်ပွဲတွင်နေရာအားလုံးကိုအနိုင်ရရှိခဲ့ပါတယ်။ယခုနှစ်တွင်လည်းအမျိုးသားရွေးကောက်ပွဲကော်မတီကဟွန်ဆန်၏အာဏာရကမ္ဘောဒီးယားပြည်သူ့ပါတီကိုစိန်ခေါ်နိုင်စွမ်းရှိသည့်တခုတည်းသောအတိုက်ခံပါတီဖြစ်တဲ့ Candlelight Party ကိုရွေးကောက်ပွဲဝင်ရောက်ရဲ့တတ်မှတ်ချက်နဲ့မပြည့်မီကြောင်းဆုံးဖြတ်ခဲ့ပြီးနောက်ဟွန်ဆန်၏ပါတီသာထပ်မံအနိုင်ရရှိလိမ့်မယ်ဖြစ်ပါတယ်။၎င်းအတိုက်ခံပါတီဟာရွေးကောက်ပွဲဝင်ခွင့်မရှိတော့တာကြောင့်ဟွန်ဆန်အတွက်ပြိုင်ဘက်မရှိတဲ့အခြေအနေကိုရရှိစေခဲ့ပါတယ်။